အားလုံးမင်္ဂလာပါသူတိစကဆိုင်ကျူကီဂိမ်းမတ်ကနေပြန်လဲကြိုဆိုလိုက်ပါတယ်ကျွန်တော်ဒီနေ့မက်တီတာရဲ့အသစ်ထွက်ထားတဲ့ MPL skin Dream Group ကိုဝယ်သင့်မယ်တဲ့ review တောင်ဖြစ်ပါတယ်အလီနေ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 ဘာကွန်ပရီဇန်လေးလုပ်ပြီးတာရယ်အဲ့တော့ဒါနဲ့တော့အချိန်နောက်ကြာပါပဲမယ်စားလိုက်အောင် background မှာပါခဲ့ရမှုမက်တီတာဒရင့်ဂရုပ်မှာဒစ်ပလေးအနီမေးရှင်းဘက်ဂရောင်းမဟုတ်ပြင်မဲ့လို့ဒီလိုမျိုးဘက်ဂရောင်းလေးခဏပါတာကရန်တဲ့ဆိုင်တော့ပုံမှိုက်လာရလို့ပြောရမယ်အင်ဂိမ်းဆိုင်ကတော့ဖြူအောင်နဲ့အပြောင်ကိုအဓိကသုံးထားရဲစပ်တာရဲ့ဒီဇိုင်းကပြောင်းတော့ပြောင်းသွားပေမဲ့အရင်မထူးကြပါဘူးခြုံကြီးရရင်တော့ဘဝန်အီးကဲတော့ထပ်ပူချိုးရှင်းတဲ့ပုံစံလေးပါပဲဘေးစစ်အထက်ကတ
ကိုကုလို့ပြောလိုက်တာမစိုးလို့ပြောမယ်ဗျ enemy hidden effect ကိုတော့ star effect သုံးထားရဲ by the way ali skin လိုမျိုး particle effects တွေပုံပါလာရင်တော့ပိုလာမယ်လို့ထင်ပါရဲ ဗျ skill 1 soul bloom ပထမဆုံးအနေနဲ့ခေါင်းပေါ်က effect လေးချိန်ွားရဲ purple color MPL logo design ဖြစ်သွားပြီးကြွတ်တက်ကြွတ်တက်ဖြစ်နေရဲ jitter animation မှာတွဲသုံးထားပါ 8 ချက်ကတော်တော်လေးမိုက်တယ် ဒါအပြင်ပုတ်ကွဲထွက်သွားတဲ့အဖက်ကတော့အသက်ပါပဲ။ကျူပစ်ဘောဒီဇိုင်းနဲ့ပုတ်ထွက်သွားဖြစ်ပြီးအလိစကင်မှာတော့ဒီလိုထင်တာမြင်တာမရှိခဲ့ပါဘူး။အဲ့တော့စကေး1မှာအဖက်ဆိုတဲ့ဒီဇိုင်းဘက်ကိုပို့ပြီးအားစိုက်ထားရဲ။ကျွန်တော်ကတော့ဒီစကေး1ရဲ့ကျူပစ်ဘောဒီဇိုင်းအဖက်ကိုအကြိုက်ဆုံးပါပဲ။စကေး2ဂိုင်ဒင်ဝင်းခုံဝိုင်းကမက်ဒီယာနောက်ကပန်းရောင်လိုက်အဖက်နဲ့အတူစပ
ော့အဲ့ဒါမပါလာခဲ့ဘူးနောက်ထပ် MPL မှာမပါလာသေးတာတခုက Ali skin မှာ teammate ကကိုးနောက်လိုက်ရင်အတောင်ပံလေးထွက်လာပါပဲ teammate ပေါ်က market မှာတော့ music note လေးပြောင်းသွားတော့လှပင်မဲ့အတောင်ပံ effect နဲ့ search effect effect တွေကြံရအောင်တော့တိတ်တဘောမကြမိပါဘူး ultimate cycling eagle အချုံလေးတစ်ခုပြစ်လိုက်တာဖြစ်ပြီး enemy marking နေရာမှာနှစ်ချက်ပုံလေးပြောင်းသွားရဲ့ပက်လေဝိုက်တဲ့နေရာမှာလည်း technical effect တွေသုံးထားပြီး enemy ကိုဝင်တိုက်တဲ့အခါအချုံအထက်ပုံစံ explosion effect ကိုတွေ့ရမှာပါ ally နဲ့ရှင်ကြီးတဲ့အခါ effect အသစ်ပူလာလို့တော့မရှိပါနဲ့ပြောင်းသွားတဲ့ effect တွေကOK ဆန်ပြီး explosion effect ဆိုရင် ally တက်နည်းနည်းပိုကြီးပါတယ် scale 1နဲ့တွဲသုံးတဲ့အခါဆိုရင်တော့ cubic effect ကြောင့်ကြီးလို့ပိုလှသွားမှာပါအဲ့ဒါကြောင့် ultimate ကိုတော့မစိုးလို့ပြောချင်တယ်အဲ့တော့အချင်းချင်းနေနဲ့ scale 1ကတော့အမိုင်ဆုံးပါပဲ effect အစ်ဖြစ်တဲ့ cubic ball effect လည်းပါပြီး intro မှာ background ကိုခဏလောက်ထည့်ပေးတာကြောင့် special skin အဆင့်လောက်တော့ရှိပါတယ်အဲ့ဒါကြောင့် media MPL skin ကglitch effect တွေနဲ့ပန်းရောင်ကိုကြိုက်တဲ့လူတွေအတွက်ဝေချင်းဝေတဲ့ skin တစ်ခုဖြစ်တယ်လို့ပြောရင်ဒီ video ကဒီလောက်နဲ့ပဲဆုံးသက်လိုက်ပါရဲ့တင်းရင် damage ချက်ကိုလည်းအောက်မှာရေးပေါ်နိုင်ပါတယ်